Alors, comme vous n'avez pas de possibilité de la machine, si vous avez des diamants, vous ne pouvez pas faire ça. Non, vous ne pouvez pas faire ça. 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 พี่เมียพี่ไม่ได้หรอกอาจารย์ฉันก็จะไม่ตีหัวเขาไม่ตีเนาะนี่มาฉันไม่ได้ตั้งแต่เราสิ่งนี้ไม่ใช่อะไรอีสุ่มมาฉันก็ไม่ตีอะไรอาทิตย์ที่แล้วจะจำไม่ทันนะตอนไม่ได้พี่ไม่ได้เลยเนาะแต่ฉันรู้พงศ์เสียลงว่าไม่ใช่หรอกจริงๆฉันก็ไม่ตีหรอกไม่จริงๆเสียงมาไม่ใช่หรอกไม่จริงๆเสียงมาไม่ใช่หรอกไม่รู้ยาวเลยทุกที่ไม่ตู้ว่าตู้ว่าเนี่ยเด็กว่าตู้ว่าเราคงนั่งมาปูเราอะนั่งมาปูเลยพี่ไปฉันรู้ไม่ต
တကယ် negative feed မှာစနေရတယ်ကိုထန့်နေတယ်နေပြီးမှနောက်တစ်ချိန်ထပ်စစ်လို့လုံးဝ negative ဖြစ်တယ်ဆိုမှကျွန်တော်တို့တရားဟောလို့တော့ပါကျွန်တော်တို့ဒါအခုရှိပါလေကျွန်တော်တို့ဒါအခုဆိုစင်ဒါအလုံးသိတိုင်းပဲတက်ကရူလည်းပြေးသွားပြီပေါ့လေကျောင်းနေတဲ့ကနေစပြေးလိုက်ပြီဆိုတော့ကျွန်တော်တို့ကအကွာတင်းလို့ဖို့ပေါ့လေ14ရက်ဆောင်ကြည့်ဖို့တော့မှာလာကျွန်တော်တို့ထားဖို့နေရာရေကိုကျွန်တော်တို့ရွေးချယ်နေပါလေဥပမာတက်ကရူဒီမှာထားမယ်နောက်ပြီးတော့ဒီနောက်မှရှိတဲ့ပညာရေးကောလိပ်လိုဟာမျိုးကျွန်တော်တမိုးဒီမှာပေါ့လေကျွန်တော်တို့အလေးစားဆုံးဒါကြောင့်ပြောတာပါအဲဒါကျွန်တော်တို့မှနေရာလုံလောက်ရှိပါလေအခုတိုင်းပဲတက်လို့ဆင်းတော့ကျွန်တော်တရားတွေပြေးပြီးဆောင်တာကွာတင်းနေဖို့ထိုင်ဖို့ရှိပါလေဒါတန်တရားရှိတဲ့လုံနာတွေကိုကြတော့လည်းပဲအဲဆိုဆောင်ကြည့်ရဲ့လုံနာပြတော့မပေါ့ဆိုက်စွာဆောင်ကြည့်တဲ့လုံနာပေါ့လေတကယ်ဖြစ်လာမတန်းရှိတဲ့လုံနာတွေပဲကျွန်တော်တို့ဆေးရုံကြီးမှာဒါကျွန်တော်တို့အခန်းနေစီမံဖြစ်ပါတယ်ဒီဟာပြောတဲ့ဟိုအခန်း80ဆိုတာဒါတိကျသုံးတာဆောင်လေးတာကျွန်တော်ပြောတာဖြစ်ပါတယ်အဆေးရုံထဲမှာကိုမှဒါတိကျကျွန်တော်တို့လုံနာတွေတဲ့ထားကြည့်ပြရရှိပါတယ်အလုံးလောက်ရှိပါလားခင်ဗျာအလုံးလောက်ရှိပါလားကျွန်တော်ဒါအကုန်အလုံးလောက်ရှိပါတယ်ဟိုမကြခင်မဲ့ဒါကျွန်တော်တို့ဒါကတိပဲအစီအမကျွန်တော်ဆွပြပါတယ်ကျွန်တော်တို့လူမလူမှုအဖွဲ့အစည်းတွေပေါ့လေလူမှုအဖွဲ့အစည်းတွေအစကျွန်တော်တို့ဒါအဲလူနာတွေကိုတည်လို့ရှိရင်ကျမ်းမာကြီးကဘလို့တည်ဆောင်ရမယ်ပြပီရွှေစုံဘလို့ဝတ်ရမယ်နောက်ဘလို့ကင်တွေရမယ်ဘလို့ကဆိုတာဒါကျွန်တော်တို့ဒါမကြခင်မဲ့ဒါဒီရှင်းပိုင်းလေးမှာပဲကျွန်တော်တို့ပြန်ပြီးမှဒီလူမှုအဖွဲ့အစည်းတွေအချက်ချင်းတွေလူမှုအဖွဲ့အစည်းတွေဒါကျွန်တော်တို့ဒါအားလုံးဒါတင်နာပို့ဆောင်တာကိုရှိပါတယ်အာကျွန်တော်တို့တရားဝင်ပို့ထားတဲ့ကျွန်တော်တို့ကျမ်းမာ website တွေရှိပါတယ်အဲ့ထုတ်ပြန်မိပါလေနော်ကျွန်တော်တို့ရှိမှလည်းအချိန်မေးလာမေးလို့ရပါတယ်နော်ကျွန်တော်တို့တည်တည်နဲ့ပတ်သက်လာရင်တော့ကျွန်တော်ပုံနေမြင်တာမှရှိမယ်ပြည်သူတွေကအားလုံးဒါချပြမှာဖြစ်ပါတယ်တကယ်လို့ပြည်သူတွေပြောချင်တာကတော့နော်နိုင်ငံတကာကနေတခြားနိုင်ငံကနေရောက်လာတဲ့ကိုယ့်ရဲ့မိသားစုကိုဖြစ်ဖြစ်ကိုယ့်မိဆွေအပေါင်းအသင်းတွေဖြစ်ရက်ထဲရက်ထဲမှာရောက်လာပြီဆိုလို့ရှိရင်မြန်မာတည်ထင်ဖို့ပါမြန်မာတည်ထင်ပေးဖို့လိုပါတယ်ပြည်သူတည်သူတွေကဒီလိုတင်ပို့ကြီးကမိမိကိုမိမိကာကွယ်တယ်လို့မိမိမိသားစုတွေကာကွယ်တာဖြစ်တယ်။နော်မိမိလူမျိုးတိုင်းပြည်တွေကာကွယ်တာရင်းဖြစ်ပါတယ်။ဒါတွေတော့ပြည်တွင်းကသက်ခံမှာဖြစ်ပါတယ်။ဒီ quality 14ရဲ့နေရဆိုတာလည်းပဲမိမိအတွက်ကျေမဟုတ်ပါဘူး။ဆိုတော့ကျွန်တော်ပြောဆိုပဲမိမိအတွက်ပါတယ်လို့ဒီပါလေကိုမိသားစုတွေကိုယ့်ချစ်ခင်ရတဲ့ပုဂ္ဂိုလ်တွေကိုတိုင်းပြည်ကိုလူမျိုးတွေအတွက်ဒါကိုကလှုပ်ဆောင်ရင်းဖြစ်တဲ့ကြောင့်မို့ဒီ quality လို့ပဲဆိုလို့ရှိရင်လည်းအောက်လုံးဖုံးပေါင်းပါဝင်ဆောင်ရွက်ခြင်းနဲ့နော်ဒီဟာကိုပေါ့ကျွန်တော်ဒီဟာဖြူဖြူလေးအောင်လို့ဖူးအောင်ပါမှာဖြစ်မှာပါ